သွားမှာကျုံထုံသွားပါပါကျုံထုံကျွန်တော်တို့ကဒီဘက်ကလမ်းတွေကပြည့်စည်နေတော့လိုင်းပွဲပေါ့နော်လိုင်းပွဲဘက်ကနေပြီးတော့သွားမှာဖြစ်ပါတယ်ခုပေါ့နော်ဒီဖအန်ကနေပြီးတော့ဒီလိုင်းပွဲဘက်သွားတဲ့လမ်းပေါ့နော်အဲ့ကိုရောက်နေပါပြီအဲ့ဘက်ကနေသွားနေတာပါဒီအရင်ပေါ့နော်မြိုင်ကြီးကိုသွားတဲ့လမ်းဘက်ကနေသွားတာဗျအနေကန်တွေကတော့ဒီဘက်ကလမ်းပေါ့နော်ရေးကြီးကြတော့နည်းနည်းပြည့်စည်နေတယ်တော့ပြောရဲဒါပေမဲ့သူကျွန်တော်ဒီဘက်ကပဲသွားကြည့်တယ်ဟုတ်လားနေပြီးတော့ဘောတော့9နိုင်လောက်ထွက်လာတယ်3နိုင်လောက်ကားမောင်းပြီးတကားလာမှာဒီလိုမျိုးလမ်းကောင်းကောင်းလေးဘောတော့ဖြစ်သွားတယ်ဆိုတော့ကျွန်တော်ထင်တယ်တိတ်ကျွန်တော်ထင်တယ်ဗျတိတ်မမောင်းရတော့တော့ဆိုတော့ထင်တယ်ဗျအရှိမတော့စိုင်းပုတ်တော့တွေ့တယ်ကောင်းမှကြုံတော့ရေးတော့တော့တယ်အဲ့တိုင်းဆက်သွားတော်ရောက်တဲ့ချိန်မှာအရင်ဆုံးလုပ်တာသမင်းစားတာပါ။ဒါတော့သမင်းကဟင်းနဲ့ဆိုရင်ကျွန်တော်မာလာတဲ့ဟင်းဆိုရင်တော့9000ပေးရတယ်ဗျ။အခုကဒီမှာတက်လို့နေလေးရပါတယ်။မုတ်ဆိုင်လေးပြီးလို့ရှိရင်ကရင်ဝစ်စားပေါ့နော်ရောင်းတဲ့လက်ဆောင်ပစ္စည်းဆိုင်လေးတွေရှိပါတယ်သမင်းစားပြီးဆိုတော့ဒီဘက်ရေတံခွန်ဆက်သွားပါပြီဒီမှာဆိုရင်ရေတံခွန်ကတော့ဟိုဘက်မှာရှိရဗျဒီမှာဆိုရင်လည်းစမ်းချောင်းပုံစံမျိုးလေးပေါ့နော်လူရှင်းတယ်အဲ့မှာအေးဆေးဆေးကိုဝစ်စားဖို့ပါညာပါလို့ရှိရင်ဒီကစားလို့ရမယ်တခုပဲဒီလိုလာရင်အရက်ပီကအသားငါလုံးဝတည်လာလို့မရပါဘူးဗျာတည်လာလို့ရှိရင်ခိုက်တယ်လို့နေကန်နေပြောပါလိမ့်ဒီပုံမတက်လို့မရပါဘူးအနေနဲ့ကြည့်ရလို့ပြောရပါမယ်ဒီကချောတယ်တင်ပါတယ်ဒီပုံကလေသွားတော့ဟိုဘက်လမ်းပေါ့နော်မြိုင်ကြီးကိုသွားတဲ့လမ်းပေါ့နော်မိန်းလမ်းသွားတယ်အဲ့ဒီလမ်းကြီးကတော့တော်တော်ကြီးကိုပျက်စီးနေတယ်ဗျပျက်စီးနေရဆိုတော့အခုဒီအပြန်ကတော့ကျွန်တော်တို့ဒီကြာအင်းကွမ်ဘီလိုင်းပွဲပေါ့နော်ကျွန်တော်ရွာဘက်ကနေပြန်တယ်အဲ့ဒါတော့သူက Google Map မှာမရှိဘူးဗျကျွန်တော်လည်းအဲ့လိုပဲမေးပြီးတော့ရှောက်မေးပြီးတော့သွားလိုက်ပြန်လိုက်ပေါ့နော်ပြန်ရတာပေါ့ဟိုမေးပြီးပြန်တယ်ဒါပေမဲ့ကန်ကောင်းကျင်တော့အဲ့ဒီရေဒီယိုမှာစကားပြောလိုက်တဲ့အကိုတယောက်ကလည်းလိုင်းပွဲပြန်มาဆိုတော့သူကကျွန်တော်နဲ့ကြာအင်းမှာပြန်တွေ့တော့သူနောက်ကနေတောက်လျှောက်လိုက်သွားတော့တော်တော်အဆင်ပြေတယ်ဆိုတော့အခုကတော်တော်ကြီးကိုအဆင်ပြေတယ်ဗျဟိုဒီဘက်လမ်းတော်တော်ကောင်းတယ်ဂိတ်တွေတော့ရှိတယ်ဒါပေမဲ့ဂိတ်တွေကစစ်လည်းမစစ်ဘူးဗရီဂိတ်လောက်လေးဖုံးလောက်တန်ဖုံးလောက်လေးထားတာပဲရှိတယ်ဆိုတော့ဒီဘက်လမ်းတော့တော်တော်လေးအဆင်ပြေတယ်လမ်းလည်းတက်တာတယ်လမ်းလည်းကောင်းတယ်ပေါ့နော်အချိန်လည်းတက်တာတယ်ဗျ